ထွင်ခဲ့တဲ့တင်ဆောင်မှုအများဆုံးတဘောကက်ဖေးမြန်မာဘာဒီတူဒီ channel ကနေကြိုဆိုလိုက်ပါတယ်ပိတ်သက်ကြီးတို့အတွက်အချောင်းရဆုံနေဘဝတုအဆုံနေလေးတွေကိုတင်ဆက်ပေးနေတဲ့ကျမတို့ရဲ့ဒီတူဒီ channel လေးကတော့ဒီနေ့မှာလဲမတူညီတဲ့အချောင်းရလေးတွေကိုယူဆောင်လာခဲ့ပါပြီဒီနေ့မှာတမိုင်းထွင်ခဲ့တဲ့အသေးအပြောက်အများဆုံးတဘောကက်ဖေးတွေရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီတော့ဘလောက်ဒီအကြောင်းမဲ့ဖွဲကောင်းတဲ့တဘောကပီယန်တွေတွေဖြစ်နေမလဲဆိုတာကိုဗီဒီယိုကနေတစင်လေ့လာကြည့်လိုက်ကြရအောင်เนาะ ကျေးပရိသတ်ကြီးရေမစခင်ရီတော့ဒေတူလေးဖေဘုန်ရဲ့ YouTube channel လေးကိုအခုပဲ subscribe လုပ်ပေးဖို့လဲမမေ့ပါနဲ့ဦးနော်အလက်ပိုးငလင်1138အော်တိုဘာစတေးရီရီမှာဆီဒီယာမျိုးရဲ့မြေပြင်ဟာငလင်ကြောင့်တုန်ခါသွားခဲ့ပါတယ်ဆီဒီယာမျိုးဟာအာရေဘီယံနဲ့အာဖရိကတောက်ထူလွာကြီးများပေါင်းစုံတဲ့နေရာမှာတည်ရှိပြီးတော့ငလင်လှုပ်ခတ်မှုရှိတဲ့တဲ့ဆိုပေမဲ့လည်းအလက်ပိုးငလင်ကတော့အတော်ကိုဆူဆူဝါဖြစ်စေခဲ့တာပါ ၂၅ရာစုလောက်ကခမန်းကျစ်တွေအယာအလက်ဖိုငလျင်ကြောင့်လူဦးရေနှသိမ့်သုံးသောင်းခန့်သိဆုံးခဲ့တယ်လို့သိရပါဗါဒငလျင်ကြောင့်မြို့တော်ရဲ့အဆောက်အအုံများစွာနဲ့လူနေအိမ်များစွာပျက်စီးသွားခဲ့တယ်လို့လည်းမှတ်တမ်းများကအသိအခံခဲ့ကြပါဗါဒဟေဒီငလျင်အလက်ဖိုငလျင်ရဲ့သိဆုံးမှုဟာမှားယွင်းနေမယ်ဆိုရင်တော့၂၀၁၀ခုနှစ်ဇန်နဝါရီ၁၂ရက်မှာဖြစ်ပေါ်ခဲ့တဲ့ဟေဒီငလျင်ဟာအသေးအပြောက်အများဆုံးတပေါင်းဝဗီရည်ရဲ့စက်တခုမှာထိဆုံဆင်းဝင်တခုဖြစ်ခဲ့ပါလိမ့်မယ် ငလင်လ um ုတ်ပြီးနောက်တစ်နှစ်မှာဟီရီအစိုးရကပြည်အားခွင့်တက်တမတုံများရှိတဲ့ငလင်နဲ့နောက်ဆက်တွဲပြဿနာများကြောင်းလူပေါင်း၂သိန်း၃သောင်းတည်ဆုံးခဲ့ကြောင်းထုတ်ပြန်ခဲ့ပေးမယ်၂၀၁၁ခုနှစ်ဇန်နဝါရီလမှာအရာရှိများကဒီကိန်းကနန်းကို၃သိန်း၁၆၀၀အထိပြန်လည်ပြင်ဆင်ခဲ့ပါတယ်ဒီကိန်းကနန်းပြင်ဆင်မှုတွေမှာအငင်းပွားပွဲရာဖြစ်ခဲ့ပါတယ် medicine conflict and survival journal မှာ2020ခုနှစ်အေလောက်မှုရတည်ဆောင်းသူ3600ကျောင်းရှိတယ်လို့ဖော်ပြခဲ့ပြီး2021ခုနှစ်အပြည်ပြည်ဆိုင်ရာဖွံ့ဖြိုးတိုးတက်မှုစာယာ AGC USAID မှ2021ခုနှစ်အစဉ်ခန်စားအရာ4600မှ8900ဒတီပင်းရဲပါတယ်လို့ဆိုပါရတယ်။ PHR နိုင်ငံရဲ့ကမ်ပိန်းချက်ကိုဝေဖန်သူများကအဆိုရဟာနိုင်ငံကအကူအညီများထမှန်ရရှိဖို့အတွက်တည်ဆောင်းမှုနှုံကိုအဆိုရမှပြန်လည်တုံ့တက်ခဲ့တယ်လို့ယူဆခဲ့ကြပါတယ်။ Colombia Channellet Review ရာအငင်းပွားမှုရဲ့အခြားတစ်ဖက်မှာ USAID ရဲ့အစင်ကန်စာဟာဖြေဒီအဆိုးရွားအောင်ရှုပ်ချတာဖြစ်တယ်လို့ဆွဆွဲထားပါရဲ့အိန္ဒိယသမုတ်တရားငလျင်နဲ့ဆူနာမီဒီဖြစ်ပျက်ကြီးကိုတော့ဒီဘက်ကလူငယ်တွေအချင်းမသိသူမရှိတော့ပါဘူးနော် ၂၀၀၄ခုနှစ်ဒီဇင်ဘာ၂၆ရက်စူမာရာရဲ့အနောက်ဘက်ကန်ယူရမှာပင်အားကိုဒသမတုံးတန်ရှိတဲ့ငလျင်လှုပ်ခတ်မှုကြောင့်နိုင်ငံပေါင်း၁၄နိုင်ငံမှသွေးပြစ်စရာကောင်းလောက်တဲ့အဖြစ်ပြကြီးဖြစ်ခဲ့ပြီးလူဦးရေ၂သိန်း၃၀၀၀နဲ့၂သိန်း၈၀၀၀ကျာတိဆုံးခဲ့ပါရတယ်။အထူးသဖြင့်အပြင်းထန်ဆုံးခံစားကြရတဲ့အင်ဒိုနီးရှားနိုင်ငံအချို့ဒေသများမှာဆူနာမီလိုင်းအောင်၆၈မီတာ၃၀အထိမြင့်တက်ခဲ့ပါရတယ်။ အဆိုရရဲ့တရဝင်းထုတ်ပြန်ချက်အရအင်ဒိုနီးရှားနိုင်ငံဟာတည်ဆောင်းသူအများဆုံးဖြစ်ပြီး3643ဦးတည်ဆောင်းပြီးတော့93943ဦးပြောင်းဆိုးနေခဲ့ပါတယ်။သီရိလင်္ကာကတော့စုစုပေါင်း36564ဦးတည်ဆောင်းခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။ဟိုင်းဝမ်ငလင်း1920ခုနှစ်ဒီဇင်ဘာ16ရက်မှာတရုတ်ပြည်အလဲဘာဟိုင်းဝမ်နိုင်ငံမှာပြင်းထန်တဲ့ငလျင်တစ်ခုလှုပ်ခတ်ခဲ့ပါတယ်။ ငလင်ရဲ့62မြောင်းနှစ်ပက်လေနီလာကံမှာပြုလုပ်ခဲ့တဲ့2030ခုနှစ်လေလံမှုအရာငလင်เจ้าလူပေါင်း23,400တန်သုံးသောင်းလေးရာတည်ဆောင်းခဲ့ပြီးတော့အများစုဟာမြေပြိုခြင်းကြောင့်တည်ဆောင်းခဲ့ရတာဖြစ်တယ်လို့သိရပါဗါဒ US Bumi Vida စစ်တန် USDs အရာငလင်ဟာ29838ရှစ်နဲ့လှုပ်ခတ်ခဲ့တာဖြစ်ပြီးပင်လယ်ဝါကနေတိဖက်ကုန်မြင်မြေရှိကွမ်ယန်ပင်အထိငလင်တံကိုခန်းဆားခဲ့ကြရပါတယ် အမျိုးသားသမောက်တရားရဲ့လေထုစီမံခံရမှု NOAA ရဲ့မှတ်တမ်းများအရငလင်အားမြို့လင်းမြို့ကိုဖြက်စီးခဲ့ပြီးတော့မြို့နဲ့ကျေးရွာများစွာကိုမြုပ်နှံခဲ့တယ်လို့သိရပါဗျ။တန်ရှန်ငလင်1986ခုနှစ်ဇူလိုင်28ရက်မနက်3:42မိနစ်အချိန်မှာတရုတ်နိုင်ငံတန်ရှန်နဲ့၎င်းရဲ့ပတ်ဝန်းကျင်ဒေသများမှာပြင်းအား9.8ရှိတဲ့ငလင်တစ်ခုလှုပ်ခတ်ခဲ့ပါတယ်။ လူကြီးတက်တန်းကန်ရှိပြီးတော့စက်မှုမျိုးတမျိုးဖြစ်တဲ့တန်ဆန်မျိုးမှာတန်ဆန်ငလျင်သက်ဆုံးသူ235,000ဆောင်ရှိတယ်လို့တရဝင်းထုတ်ပြန်ခဲ့တာကြောင့်အတော့ကိုတုံ့လောက်၆ချားခဲ့ကြရပါတယ်။ဒါရွေပြီး1986ခုနှစ်မှာမဟာတန်ဆန်ငလျင်ကြောင့်နောက်ထပ်လူပေါင်း9000ကျက်တရရင်ရရှိခဲ့တယ်လို့လည်းသိရပါသေးတယ်။ငလျင်ဒဏ်ကြောင့်တန်ဆန်ရဲ့အဆောက်အုံတော်တော်များများဟာလုံးဝပျက်စီးသွားခဲ့ပါတယ်။တမိုင်းရာငလျင်လုပြီးနောက်ထောင်းနှစ်အတွင်းမှာလူပေါင်း3000ခွဲဟာနေအိမ်အသများရရှိခဲ့ကြတယ်လို့သိရပါတယ်။ အန်တီအုံမြို့မြင်ကလေးရင်အဲ့ဒီ936လောက်ကလောက်ခက်ခဲ့တဲ့အန်တီအုံမြို့မြင်ကလေးဟာတေဆုံးသူအကြီးအအတွက်ကိုတိတိကျကျပြောဖို့ခက်ခဲပေမဲ့တမိုင်းဆရာဂျွန်မာလာလက်ကအဲ့ဒီညေလာကဗိုင်ဆန်တိုင်းမျိုးမှာငလင်ကြောင့်လူနှစ်သိန်းခွဲကတေဆုံးခဲ့တယ်လို့យေတာထားပါပါတယ်။မာလာလက်စ်ဟာဒီဘေးရဲ့ဒီကိုဖျားသခင်အမြင့်တော်ကြောင့်လို့ဆွဆွဲပြီးငလင်ကိုယ်တိုင်ကဖြစ်စည်းခြင်းမရှိခဲ့ပဲနဲ့အန်တီအုံမြို့မှာရှိတဲ့အရာအလုံးကိုမိရှုပ်ဖြစ်စည်းစေခဲ့တယ်လို့လည်းဖော်ပြခဲ့ပါတယ်။ ၂၀၀၉ခုနှစ်အလယ်ခေတ်သမိုင်းချာနေကထုတ်ပြန်တဲ့စာတမ်းတွေအရဒီမျိုးဟာကမ္ဘာလက်ခီးသည်တများနဲ့ပြည့်နေနေတာကြောင့်တည်ဆုံးသောသူလူဦးရေမှာပုံများနိုင်တယ်လို့တောင်ဖော်ပြခဲ့ပါတယ်။အင်္ဂလိပ်ယာစံကလုံ၁၈၃၆ခုနှစ်နိုဝင်ဘာလ၂၅ရက်နေ့မှာကိုရင်ကာစံကလုံမုန်တိုင်းဟာပေ၅၀အမြင့်ရှိတဲ့ DA တချင်းတွေဖြစ်ပေါ်ခဲ့ပါတယ်လို့ NOA အတ္တလန်တစ်သမုတ်တရားနဲ့မိုးလေဝသဌာက်ခွဲကစံရအောင်ထာလီကိသုပေသနာဌာနမှာပြောကြားခဲ့ပါတယ်။ commenti api လူပေ <im> ါင်း3000ကျော်အသက်တွေနဲ့အတူသင်္ဘော2000ခန့်ပြည့်စည်ဆုံးရှုံးခဲ့ပါတယ်။ high font typhoon 1982ခုနှစ်အော်တိုဘာလ10ရက်နေ့မှာ BNA နိုင်ငံ high font မှာတိုက်ခတ်ခဲ့တဲ့ typhoon မုန်တိုင်းကြောင့်လည်းသင်္ဆုံးတူဆင်းရက်နံပါတ်5နေရာမှရှိနေခဲ့ပါတယ်။အဲ့ဒီမုန်တိုင်းကြောင့်လည်းလူပေါင်း3000ခန့်သေဆုံးခဲ့တယ်လို့ခန့်မှန်းရပါတယ်။ vola cycle အတက်ပေါင်းတောင်းချီဆုံရှုံခဲ့တဲ့နောက်ထပ်မုန်တိုင်းတစ်ခုကတော့1920နိုဝင်ဘာ20ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့ဗူလာဆိုင်ကလုံမုန်တိုင်းပဲဖြစ်ပါရဲ့ဗူလာဆိုင်ကလုံမုန်တိုင်းဟာဘင်္ဂလားဒေ့ရှ်နဲ့အရှေ့ပါကစ္စတန်ကိုရိုက်ခတ်သွားခဲ့ပါဗင်္ဂလားပင်လယ်အော်ဟာရေကြီးမှုကိုဖြစ်ပေါ်စေတဲ့အမျိုးသားဟာရီကိန်းစင်တာနဲ့ပါကစ္စတန်မိုလီဝတာဌာနမှာ1921ခုနှစ်အစီရင်ခံစာမှာစပိုင်းရိတ်တင်းကျင်းအလုသမာများဝင်ရောက်လာခြင်းကြောင့်သေဆုံးမှုကိုတိတိကျကျခန့်မှန်းဖို့ခက်ခဲခဲ့ပါရဲ့ သာပုံနဲ့လဲခမန်းချက်များရပိုလာဆိုင်ကလုံးမှုန်တိုင်းကြောင်းသစ်ဆုံးမှုဘောင်း၃ဒိန်ကနေ၅ဒိန်ထိရှာနိုင်လဲလို့သိရပါဗောရပရိတ်သတ်ကြီးတို့ရေဒီနေ့ပြောပြပေးခဲ့တဲ့သမိုင်းတွင်ခဲ့တဲ့သစ်ဆုံးမှုအများဆုံးတဘောကကဖေးများအချောင်းကိုစိတ်ဝင်စားကြလိမ့်မယ်လို့လဲယုံကြည်မိပါတယ်မိတ်ဆွေတို့နေနဲထဲသွင်းပြောပြခြင်းများလူတွေရှိမှာဆိုရင်လဲကွန်မန့်မှာဝင်ရောက်ဆွေးနွေးပေးကြပါအောင်နော် နောက်ထပ်နောက်ထပ်တော့အကြောင်းအရာအ송ရင်းကိုမလွတ်တမ်းစောင့်ကြည့်နိုင်ဖို့အတွက်ဆိုရင်တော့ကျမတို့ရဲ့ D2 ဒီ Facebook page နဲ့ YouTube channel လေးကို like and subscribe တွေနှိပ်ထားပြီးစောင့်ကြည့်ပေးဖို့လည်းမမေ့ပါနဲ့ဦးနော်